ကြည်လင်စွာနဲ့နိုးထပြီးစိတ်အေးချမ်းစွာအိပ်စက်ပါတယ်ငါရဲ့စိတ်ကအမြဲတမ်းတည်ငြိမ်ပြီးကြည်လင်နေပါတယ်ငါကစိတ်ပြန့်လွင့်မှုကင်းပြီးအာရုံစူးစိုက်နိုင်ပါတယ်ငါရဲ့စိတ်နဲ့ခန္ဓာကနေတိုင်းပိုပြီးကျန်းမာလာပါတယ်ငါကကိုချစ်ပြီးလေးစားပါတယ်ငါရဲ့အတွင်းမှာအေးချမ်းမှုနဲ့အလင်းစွမ်းအင်ရှိပါတယ်ငါရဲ့အတွေးတွေကအေးချမ်းပြီးတန့်ရှင်းပါတယ်ငါကစိတ်ဖိစီးမှုတွေကိုအလွယ်တကူလွတ်ချနိုင်ပါတယ်ငါရဲ့ဘဝကိုကောင်းသောစွမ်းအင်တွေကအမြဲတမ်းစီးဆင်းဝင်ရောက်လာတယ်ဆိုတာကိုငါယုံကြည်ပါတယ်ငါရဲ့စိတ်ကလွတ်လပ်ပြီးပေါ်ပါနေပါတယ်ငါကငွေကြေးလုံခြုံမှုရှိတဲ့သူတစ်ယောက်ဖြစ်ပါတယ်ငါဘဝကိုငွေကြေးအခွင့်အလမ်းတွေကအမြဲတမ်းဝင်ရောက်လာနေပါတယ်ငါရဲ့ဝင်ငွေတွေကတည်ငြိမ်ပြီးအဆက်မပြတ်တိုးတက်နေပါတယ်ငါမှာအမြဲတမ်းငွေကြေးတွေကလုံလောက်တည်ထပ်ပေါ်များပူရှမ်းနေပါတယ်ငါကပတ်စံတွေကိုလက်ကူစွာဆွဲဆောင်နိုင်တဲ့သူတစ်ယောက်ဖြစ်ပါတယ်ငါသုံးလိုက်တဲ့ပတ်စံတွေကပိုများပြီးငါစီကိုပြန်လာပါတယ်ငါရဲ့အတွင်းမှာအားကြီးတဲ့စွမ်းအင်ရှိပါတယ်ငါကကိုယ့်ရဲ့ဘဝကိုကိုယ်တိုင်ဖန်တီးနိုင်စွမ်းရှိတဲ့သူတစ်ယောက်ဖြစ်ပါတယ်ငါရဲ့ဆန္ဒတွေကအမှန်တကယ်ဖြစ်လာပါတယ်ငါရဲ့အနာဂတ်ကလှပပြီးအောင်မြင်နေပါတယ်ငါလိုချင်တဲ့အရာတွေကအလွယ်တကူနဲ့အမြန်ဆုံးငါစီကိုအမြဲရောက်လာပါတယ်ငါရဲ့ဆန္ဒတွေကအခုလက်ရှိမှာတော့အမှန်တကယ်ဖြစ်လာတယ်ဆိုတာကိုငါခံစားမိပါတယ် Universe ကငါ့ကိုအမြဲတမ်းအကောင်းဆုံးအရာတွေပေးပါတယ်ငါဘဝတွေကိုအခွင့်အလမ်းကောင်းတွေကအမြန်ဆုံးဝင်ရောက်လာနေပါတယ်ငါဆန္ဒထားတဲ့အရာတွေကမထင်မှတ်တဲ့နည်းလမ်းတွေနဲ့ငါစီကိုအမြဲတမ်းဝင်ရောက်လာပါတယ်ငါကကောင်းတဲ့အရာတွေကိုဆွဲဆောင်နိုင်တဲ့သူတစ်ယောက်ဖြစ်ပါတယ်ငါရဲ့စိတ်ကအကောင်းမြင်စွာနဲ့ manifestation ကိုလက်ခံနေပါတယ်ငါရဲ့ဘဝတွေကိုကံကောင်းမှုတွေကအမြဲတမ်းစီးဆင်းဝင်ရောက်လာပါတယ်ငါလိုချင်တဲ့အရာတွေကအချိန်မှန်နေရာမှန်နဲ့ငါစီကိုအမြဲတမ်းရောက်လာပါတယ်ငါရဲ့အနာဂတ်ကအောင်မြင်မှုတွေနဲ့ပြည့်နေပါတယ်ငါရဲ့သက်အိုင်းကအလင်းနဲ့တန်ရှင်းလာပါတယ်ငါရဲ့အတွေ့တွေကကြည်လင်ပြီးအမှန်တရားကိုမြင်နိုင်ပါတယ်ငါရဲ့ intuition ကိုငါကိုယ်တိုင်အပြည့်အဝယုံကြည်ပါတယ်ငါရဲ့စိတ်ကမှောင်မိုက်မှုတွေကိုလွတ်ချပြီးအလင်းတွေကိုလက်ခံနေပါတယ်ငါရဲ့သက်အိုင်း energy ကနေတိုင်း balance ဖြစ်လာပါတယ်ငါရဲ့အတွင်းမှာရှိတဲ့ wisdom ကိုငါလက်ခံပါတယ်ငါရဲ့စိတ်ကအမှန်တရားကိုမြင်နိုင်တဲ့ clarity ကိုသိရှိနေပါတယ်ငါရဲ့သက်အိုင်းကပိတ်ဆို့မှုတွေကိုရှင်းလင်းပြီးအလင်းတွေနဲ့ပြည့်နေပါတယ်ငါရဲ့ intuition ကငါ့ကိုမှန်ကန်တဲ့လမ်းတွေကိုပြနေပါတယ်ငါရဲ့စိတ်ကတည်ငြိမ်အေးချမ်းပြီးအမြင်ကျလာပါတယ်ငါရဲ့သက်အိုင်းကကြည်လင်ပြီးအလုပ်လုပ်နေပါတယ်ငါရဲ့ intuition ကအားအလုံးကောင်းပါတယ်ငါရဲ့စိတ်ကအမှန်တရားတွေကိုမြင်နိုင်ပါတယ်ငါရဲ့အတွင်းကအလင်းကိုငါလက်ခံပါတယ်ဒီနေ့အတွက်ငါကအပြည့်အဝလုံလောက်ခဲ့ပါတယ်ဒီနေ့အတွက်ငါကအကောင်းဆုံးနေ